ဒီနေ့ Microsoft Excel lesson 6ကိုလေ့လာကြရအောင်ကိုယ့်ရဲ့ Microsoft Excel file ကိုကျွန်တော် double click နဲ့ဖွင့်လိုက်ကြမယ် Microsoft Excel file ပို့ရအောင်နော်အဲ့ကြောင့်ဦးဇင်းတို့ဒီမှာဒီထဲမှာဦးဇင်းတို့စာရင်းစရာတွေတခုရိုက်ဒီမှာဦးဇင်းစာရင်းစရာတွေတခုဒီမှာရိုက်ထားတယ်စင်းစရာမရှိတဲ့လူတွေကဒီစင်းကိုဒီဗီဒီယိုဖိုင်လေးကိုခုဒီမှာခဏလေးရက်လက်ပြီးတော့ဒီစင်းတိုင်းလေးရိုက်ထားလိုက်မနော်ဒီစင်းမှာဆိုရင်9ရက်ဒီမှာဒါ9ရက်ကတအုပ်စု10ရက်ကတအုပ်စု17ရက်ကတအုပ်စု12ရက်ကလို့ရက်အားဖြစ်ဆိုရင်4အုပ်စုပဲရှိတယ်နော်အမီအားဖြစ်ဆိုလို့ရှိရင်တော့အမီတွေမှာတွန်းသူရှိတယ်ပေါ့နော်ဒီမှာဆိုရင်ဒါ marketing စင်းနဲ့စင်း marketing စင်းနဲ့ဇာတ်လေးပေါ့နော်ဒါဒီနေ့9ရက်နေဆိုလို့ရှိရင်ကြော်ကဒါကုမ္ပဏီဝန်ထမ်းကကြော်ဒီ Play Store နေရပါတော့ရန်ကုန်ကိုပြလဲကုန်းစီ TV ပြဖို့တော့ဒီမှာဒါကုံကြလမ်းစီပေါ့နော်သူဒီကြော်ဒီပြတဲ့အခါမှာဒီတွာလာဘာညာပေါ့နော်ကုံကြစီဒါကုမ္ပဏီကထုတ်ပေးလိုက်ရပါတော့အဲ့ဒါဇာတ်လေးပေါ့နော်ဒီလိုမျိုးဇာတ်လေးကိုဆွဲလိုက်မယ်နော်တကယ်လို့ကိုမဒီဟာဦးစင်းရဒီလက်ရှိရိုက်ထားတဲ့ဇာတ်လေးကိုပဲအတူလိုက်ရိုက်မယ်ဆိုရင်တော့ဒီမှာဗီဒီယိုဖိုင်လေးကိုဒီမှာခဏရက်လက်ပြီးတော့ဒီဇာတ်လေးတိုင်းကွန်ပျူတာမှာရိုက်ထည့်လိုက်ပြီပေါ့နော်ဟုတ်ပြီဒီဟာလေးဦးစင်းတို့ဒီဇာတ်လေးကိုချုပ်ကြည့်မှာပေါ့နော်ဘာလို့ဆိုစင်းချုပ်မှာပေါ့နော်အဲ့လိုမျိုးဘယ်လိုစင်းချုပ်လဲရှင်းလင်းအောင်ဘယ်လိုကြည့်မလဲဆိုတာကိုဒီနေ့ရှင်းပြမှာပါအဲ့ဒါဦးစင်းတို့ကွန်ပျူတာမှာပိုင်းဖော့လုပ်တယ်လို့ခေါ်တယ်ပေါ့နော်ဟုတ်ပြီဒီမှာ exam မှာပိုင်းဖော့လုပ်မယ်ဆိုရင်လုပ်ချင်တဲ့နေရာလေးပေါ့နော်အဲ့ဒါလေးကိုအကုန်လုံးအရင် select ပြရမယ်ဒါပိုင်းဖော့လုပ်မယ်နေရာကို select အကုန် select all ပေးလိုက်ပေါ့နော်ဒါပိုင်းဖော့လုပ်မယ် area ကို select all ပေးပြီးတော့ဒီနောက်တစ်ခါဒီပိုင်းဖော့သွားဖို့ဒီမှာ file home insert ဟိုအပေါ်ဆုံးတန်းကိုကြည့်မယ်နော်အဲ့ဒီကနေပေါ့ဦးစင်းဒါအကုန် select ပေးပြီနော်ဒီမှာအကုန် select ပေးပြီ select ပေးပြီးကမှဒီဇာတ်ကိုလိုအရင်ဇာတ်လေးကို select ပေးပြီးကမှဒီအပေါ်သွားမှာနော်ဒီမှာ insert ဆိုတာကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာဒီအစွန်ဆုံး web ကလေးမှာကြည့်မယ်နော်ဒီမှာတွေ့ပြီဒီလိုကဒါPineboard tablet ဆိုတာဒီမှာစင်းချုပ်တာပေါ့နော်အဲ့ဒါဟုတ်ပြီဒီနှစ်ကွက်ကလေးပေါ့နော်ဒီမှာတွေကဒီအစုံကွက်ကလေးကိုနှိပ်လိုက်မယ်နော်ဒီမှာဆိုရင် tablet ပေါ်လာ create Pineboard tablet ဆိုပြီးပေါ်လာ Pineboard သူအဲ့မှာじゃဒီအပေါ်ဟာသူ့မှာသူဒီမှာရွေးပေးပြတာအပေါ်ဟာကိုထပ်ပြီးတော့ဘာမှမပြင်ပါနဲ့အောက်ကဟာကိုစပြင်မယ်အောက်မှာပါဆိုတော့ဒီမှာဆို new worksheet ဆိုတာဘာလို့ဆိုတော့လဲဆိုဒီမှာ worksheet မှာအောက်ရှူကြည့်မယ်နော်1 2 3 sheet 1 sheet 2 sheet 3ပေါ်နေတယ်เนาะဒါကြလို့ new worksheet ဆိုတော့ sheet 4ဆိုလိုက်ပြီးတော့ဒီတစ်ရှည်မှာတော့ sheet 1 sheet မှာ sheet 4ဆိုအတင်းနောက်တစ်ခုထပ်တိုးလာလိမ့်မယ်အဲ့မှာ तू ကစရင်တီးတန့်ချုပ်ပြလိမ့်မယ်ဒီမှာကျတော့ extend worksheet ဆိုတာတော့ဒီလက်ရှိ worksheet ပေါ်မှာမထပ်ပြီးပေါ်မှာเนาะများသောအားဖြင့်အသုံးများကြတာတော့ new worksheet ခေါ်ကြတာပေါ့ new worksheet ကိုပဲရွေးကြတော့အဲ့ကြောင့်ဒီ amazon ကလေးကဒီ new worksheet ကမှာပဲဖြစ်နေရမှာเนาะအဲ့လိုရွေးထားမယ်အဲ့ဒီမှာ new worksheet မှာရွေးပြီးပြီဆိုကမှ okay ကိုနှိပ်လိုက်ဟုတ်ပြီဒီမှာအောက်မှာကြည့်မယ်နော်ဒီအောက်ရှိလို့ကြည့်အောင်နော်ဒီမှာဆိုရင် sheet 4ဆိုတာဒီမှာ sheet 1ရဲ့ရှိမှာ sheet 4ဆိုအတိထက်ပေါ်လာနော်ဟုတ်ပြီအဲ့မှာ sheet 4ကsheet 4မှာဒီမှာဘာမှအကွက်ထဲမှာမပေါ်နော်ဒီမှာပေါ်နေပြီဒါက Pineboard tablet ပေါ့နော် Pineboard tablet ထဲမှာကျတော့ဒီမှာဘာလေးပေါ်နေလဲဆိုဒီမှာ date က name ရယ် place က code က expand အဲ့ဒါဒီမှာဒီဟာပေါ့ပထမဒီမှာဥစဉ်တော့မှာလဲ day name place cost expense ဒီမှာဆိုရင်လည်း9ခုရှိတယ်နော်အဲ9ခုရှိတော့ဒီမှာလည်း9ခုအကွက်ပေါ့နော်ဟုတ်ပြီအဲ့ဒီဥစဉ် date တွေကိုတူရအုပ်စုပေါင်းမှာဆို date ခွက်လေးကိုအမှန်လေးချစ်ပလိုက်မယ်အဲ့မှာဒီမှာ date တွေက9ရက်က10ရက်က17ရက်က12ရက်ကပဲရှိတယ်သူကတူရကိုခြုံပေးတာဒါစင်းချုပ်တာပေါ့နော်အဲဟုတ်ပြီဒါအဲ့သူကဒီ၄အုပ်စုပဲရှိတယ်ဆိုတော့မှပြပြီနောက်တစ်ခါအဲ့ဒီနေ့တွေမှာ9ရက်နေ့မှာကုမ္ပဏီကဘလောက်ငွေတွေထွက်သွားတယ်ဘလောက်ငွေတွေကုန်သွားတယ်အဲ့ဒီရက်တွေနဲ့ငွေတွေနဲ့ကိုတွက်ကြည့်ကြတယ်ပေါ့နော်ဒါ9ရက်နေ့မှာငွေဘလောက်ကုန်လဲ10ရက်နေ့မှာငွေဘလောက်ကုန်လဲ17ရက်နေ့မှာငွေဘလောက်ဒီလိုရက်တွေနဲ့ငွေတွေကိုတွက်ကြည့်ကြလို့ရှိရင်အရင်တော့ဒီမှာ date ကိုနှိပ်ပြီး date တော့ဒီမှာရက်တွေပေါ်နေပြီငွေကိုတွက်ကြည့်ဖို့အတွက်ဒီမှာငွေဆိုတော့ဒီမှာ expense ကကုန်ကျငွေပေါ့နော်တွက်လိုက်လို့ရှိရင်ဒီမှာ date နဲ့ငွေနဲ့ဒီမှာတွက်ပေါ်နေတယ်နော်such all expenses ဆိုတာဒီငွေတွေကုန်ကျငွေတွေအကုန်လုံးပေါင်းပြီးတာဒီ9ရက်နေမှာအကုန်လုံးပေါင်းတဲ့ငွေကိုပြောတာဒီမှာကြည့်အောင်ဒါရှီဝမ်ပြန်နေတယ်နော်အောက်ဘက်ကနေတော့လောရတာဒီ9ရက်နေဆိုလို့ရှိရင်ဒီမှာနှစ်ကနေဒီ6ထိပေါ့နော်ဒီလိုမျိုးအုပ်စုတာ9ရက်အုပ်စုဒီ9ရက်နေတယ်မှာဒီမှာကုန်ကျတဲ့ငွေတွေအကုန်လုံးကိုပေါင်းပေးလိုက်တာဒီမှာအကုန်လုံးပေါင်းပေးပါဟုတ်ပြီနောက်တစ်ခါဒီမှာသူ့ထပ်ပြီးရှင်းပြမှာကဒီမှာreport printer ဆိုတာလေးရလို့ဦးဇင်းတို့ပထမသင်ခန်းစာတွေမှာဦးဇင်းရှင်းပြပူတဲ့ soft and printer သင်ခန်း soft and printer ဆိုဒီမှာဦးဇင်းပြမယ်နော်
ပထမသင်ခန်းစာထဲမှာဦးဇင်းဒီမှာရှင်းပြထားတယ် soft and ပြင်တာဆိုတော့ဟောဒီကွက်ကလေးအကြောင်းဦးဇင်းရှင်းပြပြီးသားပါအကယ်၍အရင်သင်ခန်းစာတွေကိုမကြည့်ရသေးဘူးဆိုရင်ဦးဇင်းဒီအကောင့်မှာဝင်အကောင့်လာပြီးတော့အရင်သင်ခန်းစာတွေကိုလေ့လာလို့ရပါတယ်နော်အရင်သင်ခန်းစာတွေမှာအဲ့ဒါဒီ soft and ပြင်တာမှာရှင်းပြပြီးသားဖြစ်တဲ့အတွက်ဒါကိုအရင်ဦးဇင်းတို့အထူးရှင်းပြစရာမလိုတော့ပါဘူးဒီမှာနောက်တစ်ခုကြတော့ဒီမှာ column label နဲ့ row label ဒါလေးနှစ်ခုကဒါအစ်ပေါ့နော်ဒါကတော့ value ဒါပေါင်းခြင်းအကုန်လုံးတန်ဖိုးတွေကိုပေါင်းပြတာဟုတ်ပြီဒီမှာ row label ဆိုတာဘာလို့ဆိုလို့ဟောဒီဒါ row ဆိုတာဒီဘေးရဟာလို့ဒါ row လို့ခေါ်တယ်နော် row 1 row 2 row 3 row 4 row 5 row label ဦးဇင်းတို့ဒီမှာ row label ရွေးထားခြင်းဒီလို row လိုက်ပဲပြောင်းနော် column label ရွေးတိုင်းဒီလိုပေးလိုက်ပြမယ်ဟုတ်ပြီဒီကုန်ကြငွေတွေကိုဒီလိုအခုတိုင်းပြလာတာ date နဲ့ပြလာဘယ်လိုဆိုတာဒီ date ကို row ထဲမှာရွေးတာဒီမှာ date ကလေးဦးဇင်းမှာ column ဘက်ကိုရွှေ့လိုက်မယ်ဒီမှာ row label တဲ့ date ကလေးဦးဇင်းမှာမောက်ကလေးနဲ့ဆွတ်နေပြီးဘေးလေးကိုဒီမှာဆွတ်ရွှေ့လိုက်မယ်နော်ဒီမှာ column ဘက်မှာလွှတ်လိုက်ဒါဆိုရင်ဒီမှာဘေးတိုက်ကလေးပြပြီနော်ဒီမှာဆိုရင်9ရက်12လ2019ကကုန်ကြငွေဒီလောက်ရှိပါတယ်ဒီရက်မှာ10ရက်ကျတော့ဒီလောက်ရှိပါတို့တော့ဘေးတိုက်ပြပါနော်နောက်ကဒီကောင်လေးကိုလက်ကလေးနဲ့ပြန်ဖိမယ်ဖိလိုက်ပြီးတော့ဒီမှာပြန်ပြီးတော့ရိုးလေးကိုဆွတ်ထည့်လိုက်မယ်ဆိုဒီလိုအထက်အောက်ပြမှာနော်ဒါကိုကြည့်ချင်တဲ့ပုံစံမျိုးလေးကိုဒီကနေပုံစံတော့ပြောင်းလို့ရတယ်ပေါ့နော်နောက်တစ်ခုဆက်ရှင်းပြမယ်နောက်တစ်ခုကဘာလဲဆိုတော့ဒီအမီပေါ့နော်ဟုတ်ပြီဆိုဒီနာမည်တွေကိုဒီမှာအမှန်ချစ်ပေးလိုက်တဲ့အတွက်ဒီမှာအမီတွေပေါ်လာနော်ဒီအောင်အတွက်ပေါ့အောင်အတွက်ကုမ္ပဏီကကုန်ချသွားတဲ့ငွေကအောင်ဒီအလုပ်လုပ်တဲ့အတွက်တော့ကုမ္ပဏီကထုတ်ပေးလိုက်တဲ့ငွေကဘယ်လောက်ရှိသလဲအေးဘယ်လောက်ငွေကကုန်ချတဲ့ငွေကဘယ်လောက်အဲ့မျိုးလူတွေအမီတွေနဲ့ငွေတွေကိုသိချင်လို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ဒီ name ကိုအရင်ရွေးထားမယ်နော်ကိုအရင်ပေါ်ချင်တာကိုအရင်ရွေးထားမယ်ရွေးလိုက်ပြီးတော့ဒီမှာငွေကြေးကိုကုန်ချငွေကိုနှိပ်လိုက်တဲ့အခါမှာပေါ်လာပြီနော်အောင်အတွက်ကဒီမှာဒီလောက်ကုန်တယ်အေးအတွက်ကဒီလောက်ကုန်တယ်ကြော့အတွက်ကဒီလောက်သူကုန်ချငွေနဲ့လူနာမည်နဲ့ကုန်ချငွေသူတွဲပြပါဒီနောက်ခါအောင်ပြခဲ့တဲ့ကုန်စီတွေကဘာတွေလဲအေးပြခဲ့တဲ့ဒီလူနာမည်လေးနဲ့ကုန်စီနဲ့တွဲကျင်လို့ရှိရင်ဒီကုန်ချငွေကိုဖြုတ်လိုက်မယ်ကိုဆိုတာဟာကိုနှိပ်လိုက်မယ်ဒါဆိုရင်အောင်အယောင်ပြခဲ့လား DVD တစ်မျိုးတည်းပါအေးက DVD နဲ့ TV နှစ်မျိုးဒါမျိုးဆိုသူကတွဲပြီးတယ်ဗောနော်နောက်တစ်ခါအောင်က DVD ပြလာဟုတ်ပြီဘယ်နေရာမှာပြခဲ့တာလဲအဲ့လိုနေရာဒေသလေးနဲ့မှာသူထပ်တွဲကျင်လို့ရှိရင်ဒီမှာနေရယ် cost care ပြ place ဆိုလိုက်တော့ထပ်နေလိုက်ချင်းအောင် DVD ပြခဲ့တာပြည်နဲ့ရန်ကုန်မှာသူဒီ marketing ဆင်းခဲ့တာပါတဲ့ဒီ DVD ဆက်ကိုပေါ့နော်အေးကတော့ဒီ DVD ကိုကြာတော့မန္တလေးမှာတော့ marketing ဆင်းပြီးတော့ TV ကိုလည်းမန္တလေးမှာအေးဆင်းကြတာမန္တလေးမှာပဲတော့ဒီ TV နဲ့ DVD ပေါ့နော်နောက်ကကြော်ကွန်ပျူတာတော့သူရန်ကုန်မှာဆင်းတယ် DVD ကိုတော့သူတောင်ကြီးမှာလည်း marketing ဆင်းတယ်ရန်ကုန်မှာလည်း marketing ဆင်းတယ် TV ကိုတော့ရန်ကုန် marketing တို့မျိုးသူတွဲပြီးဒီဆင်းချုပ်ပြီးတော့နော်ဟုတ်ပြီနောက်တစ်ခါဒီအောင်ကဒီပြခဲ့တဲ့ကုံစီအမိလည်းတည်ပြီးအောင်လည်းတည်ပြီးနေရာလည်းဒီနောက်ကငွေကြေးပါအောင်တော့ကဘယ်လောက်ကုန်လဲထပ်ပြီးသိချင်လို့ရှင်ဒီမှာငွေကြေးကွက်ကလေးကိုထပ်ပြီးအမှန်ချစ်ပလိုက်မယ်တခါလည်းနဲ့ပြန်နော်အောင်ရဲ့အကုန်လုံးအောင်တော့ကုန်ကြငွေကဒီလောက်ဖြစ်ပါတယ်နော်ပြေမာတော့သူ DVD ပြန်တော့4000ကုန်တယ်ရန်ကုန်မှာတော့4000 2000ကုန်တယ်အဲ DVD တော့ကုန်4000နဲ့8000နဲ့2000ပေါ့နော်အဲလိုဖြစ်ပါတယ်ဆိုတော့ဒီမှာသူမှသူပြပြီအေးကလည်းဒီမှာဒီလောက်ကုန်တယ်ဆိုတော့သူတခါလည်းပေါင်းပြီနောက်က date တွေပါထပ်တွဲချင်လို့ရှိရင်ဒီမှာ date ကိုထပ်ပြီးတော့နှိပ်ပြလိုက်ပါတော့ဒီအောင် DVD ကိုပြင်မာတော့ပြခဲ့တဲ့နေ့ကဒီနေ့ရန်ကုန်မှာဒီနေ့အဲ့လိုသူကထပ်တွဲနော်နောက်တစ်ခါထပ်ပြီးတော့ဦးစင်တစ်ခုထပ်ပြီးတော့ဒီမှာဒီ name ဆိုတာအမည်နဲ့ပစ္စည်းတွေပေါ့နော်နောက်အဲ့အမည်ရဲ့ပစ္စည်းသူကုန်ကြငွေတွေခဏဖျောက်ထားလိုက်မြန်ဖျောက်ခြင်းဒီကအမှန်ချစ်ကလေးကိုဖြုတ်လိုက်သူကပျောက်သွားတယ်နောက်တစ်ခါဦးစင်တို့ဒီဖင်တာအကြောင်းလေးကိုနည်းနည်းထပ်ပြောပြမယ်ဒီ date ဆိုတဲ့အကောင်လေးကိုဦးစင်ဖင်တာလုပ်ချင်လို့ရှိရင်ဒီ date ကလေးကိုလက်ကလေးနဲ့ဖိလဲပြီးတော့ဟောဒီ report ဖင်တာဒီပေါ့ report ဖင်တာဆိုဒီကွက်လေးကိုထည့်လိုက်မယ်နော်ဟောဒီမှာ date ပြီးမှ all လို့ရေးထားတယ်အဲ့ဒါဦးစင်ထပ်လို့ပြောင်းမယ်ဒီအောက်လို့စိုက်နေမြားလေးကိုတစ်ချက်နေလိုက်မယ်အဲ့မှာဟုတ်ပြီအဲ့ကနေမှာ9ရက်နေမှာတဲ့9ရက်နေတစ်ခုတည်းကိုသုံးမယ်ဒီမှာ9လေးကိုဒီဓာတ်လေးကို select ပြီး okay နိုင်မယ်နော်အဲ့ဆိုဒီမှာ9ရက်12လ2019ကပြတော့ဒီ
ကွန်ပျူတာရဲ့ DVD ရဲ့ဖုန်းရဲ့ TV ရဲ့၄မျိုးကိုပဲ marketing လုပ်ကုမ္ပဏီကလုပ်နိုင်ပါတယ်ကွန်ပျူတာကိုလုပ်ခဲ့တဲ့လူကတော့အောင်ပါကွန်ပျူတာလုပ်ခဲ့တာထွန်းပါ DVD ကိုလုပ်ခဲ့တာကတော့အောင်ပါဒီဖုန်းကို marketing လုပ်ခဲ့တာကတော့မင်းပေါ့နော် TV ကိုလုပ်ခဲ့တာကတော့ကြော်ရဲ့တီးဟိုင်း200ပေါ့နောက်တစ်ခါဒီလူတွေနဲ့အတူပင်သူတို့ကလုပ်ခဲ့တဲ့နေရာတွေပါထပ်ပြီးကြည့်ကြည့်လို့ရှိရင်ဟိုမှာနေရာ place ကိုလည်းအမှန်ချစ်ပြလိုက်ကြတာဒီကွန်ပျူတာကို marketing လုပ်ခဲ့တဲ့လူကထွန်းပမာလောက်ခဲ့ဆိုတောင်းကြည့်ပါဒါမှမဟုတ်ဆိုစင်းချုပ်လိုက်ရအောင်နော်ဒါဆိုရင်ခုလောက်ဆိုရင်တော်တော်ဒီပေါ့နော်သဘောပေါက်သွားလာပါပြီအမှန်တကယ်တော့ဒီပိုင်းဘောကဒီလောက်မကစင်းတွေကိုအများကြီးချုပ်လို့ရပါလေကိုညံရှိတယ်လို့အများကြီးသုံးလို့ရပါတယ်ဥစဉ်ခုလောက်ပြလိုက်တယ်ဆိုရင်တော်တော်ကိုသဘောပေါက်သွားလောက်ပါပြီနောက်တစ်ခုထပ်ပြီးတော့ရှင်းပြအောင်မယ် picture ပေါ့နော် picture ကကြတော့ကုမ္ပဏီနောက်တစ်ခုဒီမှာ sheet တစ်ခုအသေးယူလိုက်မယ်နော်ဒီမှာ sheet 2ကိုအသေးယူလိုက်ပြီဒီ picture ဆိုတော့ပုံနေထည့်တာပါလဲကုမ္ပဏီ logo တွေပါလေဒါမှမဟုတ်အဲ့လိုမျိုးဒီစရင်စရာတစ်ခုမှာကုမ္ပဏီ logo လေးပါလေဘေးမှာထည့်ချင်တာတော့ဒီပုံလေးထည့်ချင်ဒီမှာ picture ထည့်သွားထည့်နော်အခု picture ယူလိုက်မယ်ယူလိုက်လို့ရှိရင်ဒီမှာကိုဒီမှာအများကြီးပေါ့ဒီကကိုကွန်ပျူတာထဲမှာရှိတာတွေပေါ့နော်ကိုထည့်ချင်တာဘာမှလဲဘယ်နေရာမှာကိုပုံလေးထဲမှာ picture ထဲမှာရှိရင် picture ပေါ့နော်ကို device တွေထဲမှာရှိကိုပေါ့နော်လိုချင်နေရတော့ရွေးပေါ့ဥစဉ်ဒီမှာဒီတရားနဲ့ဥစဉ်ညဆွဲထားတယ်ဒီမှာအဖြူအနိပညာလူငယ်များဆိုတဲ့ဒီ logo လေးပေါ့နော်ဒီဟာလေးဥစဉ်မှာဆွတ်တင်လိုက်ဆွတ်တယ်ဒီမှာပုံအကြီးဖြစ်နေဒီပုံလေးကိုနည်းနည်းချုံပေါ့နော်ချုံရင်လို့ရှိရင်ဒီပုံလေးကိုဒီအပေါ်လေးကိုဒီပုံကိုဘယ်လိုချုံလဲဆိုရင်ဒီကမြားလေးဒီအပေါ်တင်းနေဒီအပေါင်းလိုက်လာဆိုရင်အောက်ကလေးကိုဒီမှာဆွတ်ချုံလိုက်မယ်နော်ဟုတ်ပြီဒီမှာပုံလေးရနော်ဒီဟာလေးကိုထပ်ပြီးတော့နည်းထပ်ရှင်းပြအောင်ဒီပုံလေးတွေကိုချုပ်မယ်ဆိုလို့ရှိရင်ဟောဒီလိုခုတိုင်းဆိုဒီမှာမောက်ကလေးကိုဆွတ်တယ်ကြီးမြား၄ဘက်၄တန်နော်ဒီမောက်ကလေးမြား၄ဘက်၄တန်အဲ့လိုဆိုပုံချုပ်လို့မရအဲ့ဆိုရင်ရွေးအောင်မရွေးနော်ဒီပုံချုပ်နေလို့ရှင်ဟောဒီမှာအဆက်ကလေးတွေရှိတယ်တောင်လေးမှာအဆက်အဲ့ဒီအဆက်ကလေးတွေပေါ်မောက်ကလေးဆွတ်တယ်လို့ရှင်ဒီမှာဒဗယ်မြားလေးပေါ့နော်မြားဟိုဘက်ကောင်းဒီဘက်ကောင်းအဲ့လိုအပေါ်မောက်ကလေးကိုလက်နဲ့ဖိလိုက်တဲ့ကောင်အခုလိုအပေါင်းလိုက်မှဖြစ်ပါနော်ပုံတိုင်းဆိုဒဗယ်မြားမောက်ကလေးတွေတော့အပေါင်းလိုက်အဲ့ဒီအပေါင်းလိုက်နိုင်ဖြစ်ကမှဒီကောင်ဆွတ်ချုံလိုက်ရဒါဆိုရင်ကိုလိုချင်တဲ့အနေထားကိုကျွန်တော်ပုံလေးထည့်ချင်တော့ထည့်တတ်သွားပြီနော်ကိုမကိုပုံထည့်ချင်လို့ရှိရင်ဒီမှာကျွန်တော် insert ထဲကနေတော့ဒီမှာ picture ကိုကိုလိုချင်တဲ့ပုံလိုချင်တဲ့ထည့်ပေါ့နော်ဒီမှာလာဆိုအချင်းအကျယ်ကိုကိုမကိုထည့်ပြီးတော့ချုံလို့ရတယ်နော်ကိုချုံချင်တော့ချုံဒါကိုမကို logo တွေကိုထည့်ချင်တော့ထည့်လို့ရတယ်နော်နောက်ကဒီပုံလေးတွေကိုစောင်းချင်လို့ရှိရင်ဟုတ်ဒီမှာကြည့်နော်ဒီချာကြည့်ဒီအပေါ်လေးမှာအစင်းအောင်အစက်ကလေးတစ်စက်ရှိတယ်အစင်းအောင်တစ်စက်ကလေးကိုမောက်ကလေးဆွတ်တယ်တဲ့ကောင်အခုလိုမျိုးလေးပေါ်လာအဲ့ဒါက rotate လုပ်တာပေါ့ပုံလေးကိုဆွဲပြီးလှည့်ရတယ်ကိုလှည့်ကျင်တယ်ပုံစံမျိုးတရားလေးကိုဒီ rotate လုပ်တာပေါ့နော်ဒါလေးကိုလိုချင်တဲ့ပုံစံမျိုးရှော့ပြီးလှည့်လို့ရပါတယ်ဒါဆိုအခြားပုံတွေလည်းထက်ထက်သွားတော့နော်နောက်တစ်ခုကဒီမှာ flip r ဆိုတာသူငကိုတွေကရှိသားပုံနော်ဒီမှာဘာမှမရွေးလိုက်ချင်ဘာမှမရွေးပါနဲ့ဒီအောက်ကလေးနဲ့မှတော့ off ဖြစ်နေရမယ်နော် off ဖြစ်နေရပြီဘာမှဒီပေါ်မှာရေးမနေနဲ့မှာဂိုးတာနေတယ်သူကသူပုံတွေပေါ်လာဒီမှာအောက်မှာသူကအများကြီးဒီစက်ထဲမှာရှိတဲ့ပုံတွေပေါ့ဒါအစင်းနဲ့ယူသုံးလို့ရအောင်ပေါ့နော်ပုံတွေအများကြီးတော့ကိုဥစဉ်ဒီပုံလေးကိုယူလိုက်မယ်ဒီပုံလေးကိုမှ select ပေးလိုက်မယ်ဟုတ်ကဲ့မှာဒီကောင်လေးကိုဖြောက်လိုက်မယ်ဒါဆိုမှပုံလေးတွေပုံထွက်တာဒါကွန်ပျူတာထဲမှာသူရှိပြီးသားပုံနော်ဒါလေးတွေကိုလည်းခုနကတော့ဥစဉ်တို့ကျင်းနေတာကျဲနေတာပုံလေးအသေးကြီးကြိုက်တယ်လို့လုပ်လို့ရတယ်နော်ဒီပုံဒီတက်ပို့လို့အရှိကိုပဲထက်ရှည်နေဆိုဒီမှာအရှိပါနော်ဘေးတိုင်းကိုပဲရှည်ချင်လို့ရှိရင်ဒီလိုဘေးတိုင်းပေါ့နော်ကိုလိုချင်တယ်လို့မျိုးလုပ်လို့ရတယ်ဒါဆိုဒီပုံလေးရနော်ဒါဆိုရင်ဒီမှာဒီ insert ကနေပြီးတော့ဒီ slip လည်းသုံးတတ်ပါပြီဒီ picture လည်းသုံးတတ်ပါပြီနော်ခုတစ်ခါဒီမှာ shape ပေါ့နော်အဲ shape ကဘယ်လိုသုံးမလဲဆိုလို့ရှိရင်ဒီ shape ဆိုလည်းအကွက်ကလေးကိုနှိပ်လိုက်မယ်နှိပ်လို့ရှိရင်ဒီမှာအောက်မှာပုံစံမျိုးပေါ်လာအဲ့ဒီကိုကြိုက်တဲ့ဟာလေးရွေးလို့ရတယ်ဒီမှာမြားလေးလေးလည်းဥစဉ်တော့စင်းစရာမှာသုံးတဲ့အခါမှာမြားလေးလည်းလိုတတ်တယ်ဒီလိုပုံစံမျိုးမြားအတွန်းလေးလည်းလိုတယ်ကိုလိုချင်တဲ့ပုံအမျိုးမျိုးလိုနိုင်တယ်ပေါ့နော်ဒီမှာဆိုမှဒီမြားလေးတစ်ခုယူလိုက်မယ်နော်မြားလေးဆိုဒီမှာအောက်မှာဒီလိုဆွဲလိုက်ကြမှာမြားအတွန်းလေးပေါ့နော်ဒီလိုမျိုးမြားတစ်ခါလေးလိုရင်လည်းလိုတတ်တယ်လိုချင်မှလိုရင်လည်းဒီလိုမြားပြန်သုံးအောင်ပေါ့နော်ဖြတ်လိုက်ပြီဒီမှာ insert ပြသွားမယ်ဒီမှာ shift ကရနေပြီးတော့ဒီလိုကစဝိုင်းပုံလေးလိုချင်လို့ရှိရင်ဒီမှာစဝိုင်းပုံလေးယူမယ်ယူလိုက်ပြီးတော့ဒီမှာဒီတိုင်းဆိုရင်စဝိုင်းရမဝိုင်းဘူးဒီဘက်က shift ကိုခံလိုက်ပြီးတော့ဆွဲလိုက်ကြတော့စဝိုင်းဝိုင်းနော်ဟုတ်ပြီဒီကောင်လေးဖြတ်ချင်လို့ရှိရင်ဒီတိုင်းဖြစ်နေဒီမှာ delete ပေါ့နော်ဖြတ်လိုက်မပြတ်ပါဘူး insert ပြတော့ဘယ်နောက်က shift ကတစ်ခုယူမယ်ဒီတစ်ခုလေးပေါ့နော်ဒီကတစ်ခုယူလိုက်မယ်ဝေးလို့ဆိုတော့ဆွဲလိုက်ပေါ့နော်ဒီထက်မှာဆိုတော့အမိတွေနာမည်တွေစာတွေရိုက်ရဒီတိုင်းရိုက်ရကြတယ်နော်ဟုတ်စစာရမနော်
exist ဆိုတဲ့စာလေးကိုကြည့်လိုက်ရတယ်ပေါ့နော်ဒီမှာ exist ဆိုတာလည်းခုနကတည်းကလေးဖြစ်နေတယ်အဲ့တည်းလေးကိုဦးစင်ဖောင်းကြည့်မယ်ကြည့်ရင်ဒီကောင်ဒီ exist ဆိုတဲ့စာလေးကိုဒီပေါ့နော်ဒီ exist ဆိုတဲ့စာလေးကိုဦးစင် select ပေးလိုက်မယ်နော်ဒါ exist select ဖြစ်ပါနော် select ဖြစ်သွားလို့ရှိရင်ဒါ exist လေးဒီမှာဒီတိုင်းလေး select လေးဖြစ်နေနော် select ဖြစ်သွားတဲ့အခါမှာဘာလို့လုပ်မလဲဆိုဦးစင်ဒီမှာ home နဲ့ကိုသွားမယ်ဖိုင်ရတယ်ပေါ့ဒီမှာပြီးမှာ home ရှိတယ်ဟောတော့ဒီမှာအရွယ်စားကိုကြိုက်တဲ့အရွယ်စားကြည့်ရအောင်နော်20 24 28 36ကိုကြိုက်တဲ့အရွယ်စားမှာ36ဆို36လောက်ကြည့်ပေါ့နော်ပြီး insert တော့နော်ဒါ insert ငကိုနေရာပြန်တော့တကယ်လို့ဒီဟာကိုဒီတဲ့စလုံးလေးတွေကိုပါပုံစံလေးဖောက်နေပါလိပြောင်းနေလို့ရှိရင် format ဆိုတာကွာရှိဒီမှာအပေါ်ဆုံးမှာနော် file home insert အဲ့ဒီအကွက်ထဲမှာဟိုဒီမှာအစွန်းဆုံးကွက်မှာနော် format ဆိုတော့ကွာရှိအဲ့ format တော့သွားလိုက် format တော့ဒီစလုံးတွေကိုကွာပြောင်းရင်ဒီမှာအမျိုးမျိုးပြောင်းလို့ရနော်ဒီမှာကြိုက်တဲ့ပုံလေးပြောင်းရဒီမှာနောက်ပြီးတော့ဒီအောက်ကလေးထပ်ပြီး select ပေးလိုက်ရတယ်ဆိုပြီးကိုလိုချင်တဲ့ပုံလေးအောက်မှာလည်းထပ်ပြီးပြောင်းလို့ရနော်အပြားထဲမှာအပြားဆုံးလို့သိရင်ပေါ့အနီဆုံးတဲ့ပုံပေါ့နော်ဒီလိုမျိုးဆိုရင်ကိုကြိုက်တဲ့လိုလေးပြောင်းလို့ရတယ်ဒီဟာလေးကိုနောက်ကဒီ access ဆိုတာအလဲကောင်တက်တယ်ဥမှာထားခြင်းတယ်ပေါ့နော်ဘယ်လိုပြောင်းမလို့ဆိုရင်ဒီအပေါ်က file ပေးရမှာ home နဲ့သွားမယ် home နဲ့ဆိုတော့ဒီမှာ alignment လေးတွေဥစဉ်အလဲကောင်ရွေးရချင်တာအလဲကြအောင်နော် format နဲ့ပြန်သွားမယ်နောက်ကကာလာကြီးဗောဒီနောက်ကကာလာကိုစအယောင်ပြန်ပြောင်းနေတယ်တွားလိုက်မယ်အယောင်လေးကိုကြိုက်တဲ့အယောင်လေးပြောင်းလိုက်ရနော်ဒီလိုမျိုးပြောင်းလိုက်ရအဲ့ဒါဆိုရင်ဒီဟာလေးကိုလည်းဦးဇင်းတို့ဒီဟာကိုလည်းဦးဇင်းတို့ကြိုက်တယ်လို့အသေးကြီးဗောနော်လောက်ရဒါဆိုဦးဇင်းတို့ဒါတွေကိုနည်းနည်းသုံးတက်သွားပြီဗောနော် insert ရနေပါဒီ shape တွေကိုလည်းသုံးတက်သွားပြီနော်ဘယ်လောက်ဆိုရင်ဒါဆိုရင်အဲ့ဒီနောက်တစ်ခုထပ်သုံးပြဗောနော် shape တော့ဒီမှာ smartဒီပုံနဲ့ smart ကိုပြောရင်ဒီမှာနည်းနည်းပြောပြအောင်ဒီပုံလေးတစ်ခုနဲ့တစ်ခုလည်းထပ်လို့ရတယ်နော်တစ်ခုနဲ့တစ်ခုတို့ထပ်ရအဲ့လိုမပေါ်တော့ဘူးဒီလိုမျိုးပျောက်သွားပါနော်ပျောက်သွားခြင်းဒီပုံမှာ mouse ချက်ကလစ်လိုက်လို့ရှိရင်ဒီရှေ့နောက်တွေကိုဒီမှာတော့လို့ရနော် bring to from I'm a bit အဲ့တော့တစ်ခုမဟုတ်တစ်ခုအဲ့ shop ကိုရွေးကြရခြင်းသူကပေါ်တယ်နော်အဲ့မျိုးပေါ့နော်ကိုပေါ့အဲ့ကန်ကတော့နှစ်ခွက်ထည့်ရတယ်ဒီမှာထပ်ပြအောင်မယ်ဒီမှာ bring to from bring to back အဲ့ကန်ပေါ့ကိုကဆက်လက်ပေးထားတာကိုမှန်လို့ရှိရင်တော့တခါလေးရွေးရရပေါ့နော်မမှန်လို့ရှိရင်ကိုပေါ့ကိုရမ်းလုံးမယ်ဆိုလို့ရှိရင်တော့အဲ့ဒီနှစ်ခွက်ထည့်ရတယ်ပေါ့ shop လို့ရှာလိုက်လို့ရှိရင်ဒါအဆင်ပြေပါမို့နော်ဒါပုံလေးရှေ့နေနောက်လေးထပ်ပြီးပြင်တာပေါ့နောက်တစ်ခါခု smart arc ကဘာတော့မလဲဆိုဒီ smart arc တွေကတော့အဓိကဒီပုံလေးဆိုဥပမာဆိုဒီကလေးတစ်ခုယူလိုက်မှာဒီမှာအများကြီးပဲရှိတယ်ဒီ smart arc ထဲမှာသူ့အများကြီးပြတာနော်ဒီပုံလေးတစ်ခုယူမှာ okay ပြင်လိုက်မယ်နော်ဒီမှာဒါလေးကပမာတော့ဥပမာဆိုတော့10တန်းတော့ဆိုတာ9တန်း10တန်းတော့ဆိုတော့ chemistry မှာဆိုရင်ဒီလိုမျိုးပုံလေးတွေခဏခဏတွေ့ရတယ်နော် molecule ပုံလေးပေါ့နော်အဲ့မျိုးလေးဆိုရင်ဒီ molecule ပုံလေးတွေဆိုဒါမျိုးလေးနဲ့ပဲပြတာများတယ် cell လေးတွေဆိုရင်ဒါမျိုးလေးနဲ့ပြတယ်ဒီလိုဟာမျိုးတွေတော့မဆိုဒီကနေမလာပြီးတော့လောက်ရတယ်နော်ဒါတွေကိုကိုချက်အယောင်လေးလည်းကြိုက်တယ်လို့ပြောင်းလို့ရတယ်ဟုတ်ပြီဒီအထက်မှာစလုံးလေးတွေကိုလည်းကိုကြိုက်တဲ့စလုံးပေါ့နော်ဒီဟာလေးတွေမှာ test လုပ်နေရမှာကိုကြိုက်တဲ့နေရာကိုရေးလို့ရတယ် A ပေါ့နော်အဲဒီမှာဆို A လို့ရေးမယ်တကယ်လို့ဒီအောက်ကဟာကိုဥစဉ်ထပ်ပြီးပြောင်းပေါ့နော်ဒါဆိုရင်ဥစဉ် B လို့ရေးမယ်ပေါ့နော်B ဒါကိုယ့်ဘက်ကိုဒီမှာ test ဆိုတာဟာလေအများကြီးဥစဉ်လို့ရေးလို့ရတယ်ဒီဟာလေးတို့လည်းဥစဉ်တို့ဒါအယောင်အမျိုးဒီမှာချင်းလို့ရအောင်နော်ကိုလိုချင်တယ်လို့အယောင်မျိုးရောင်စုံနဲ့ချင်းလို့ရတယ်တမျိုးလည်းဒီမှာလည်းဆိုချင်တယ်ဒီပေါ်တော့ဘလို့ဖောင်းချအဲ့မျိုးကိုပေါ့ကိုဒီမှာစိတ်ကြိုက်ပြင်လို့ရဒီကနေထပ်ပြီးတော့လည်းပြင်လို့ရအခြားပုံစံမျိုးတွေတို့ပြောင်းလို့ရနော်ဒါဒီကတော့တကယ်လို့မလိုချင်ဘူးဆိုလို့ချင်းဒီအပေါ်မှာအကုန်ဆက်လက်ပေးထားတဲ့အချိန်မှာအကုန်လုံး delete နှိပ်လိုက်ပေါ့နော်အကုန်ပျောက်သွားတယ်နောက်က insert ထည့်သွားမယ်ဒီ smart မထည့်ယူမယ်နောက်တစ်ခုထပ်ပြအောင်နော်နောက်တစ်ခုထည့်ယူပြမယ်နောက်တစ်ခုကဘာပုံလေးယူပြမလဲဆိုလို့ရှိရင်ဒီအောက်မှာသူကရွေးစရာအများကြီးမှာရှိတယ်နော်ဒီဆိုတော့ဒါတစ်ခုရွေးပါရွေးလို့ဒီမှာ okay လိုက်မနော်ဒါမှမဟုတ်ဒီအောက်ကတော့မြားလေးကဒီဘက်ကိုသွားလာပုံစံမျိုးဒီဟာလေးကိုကိုထပ်မရွှေ့ကျင်လို့ရှိရင်ရွှေ့လို့ရတယ်နော်ဒါလေးကိုရွှေ့ကျင်လို့ရှိရင်ဒီဟာလေးကိုဒီလိုမျိုးရွှေ့ပြီးတော့သူမြားလေးကဒီပုံလေးတွေရွှေ့တာနဲ့များပဲဒီမြားလေးတွေလိုက်ပြီးတော့ဒီရွေ့ပေးတယ်နော်ဒါကိုအသုံးလို့ရှိရင်အသုံးလို့တလောက်ဒါလေးကအများကြီးအသုံးလို့ရပါတယ်ဒါဆိုရင်ဒီinsert ကနေပြီးတော့ဒီမှာအများကြီးသုံးတတ်သွားပြီပေါ့နော်အဲဆိုရင်ဒီ smart အားလည်းသုံးတယ်ဒါကတော့ screenshot ရိုက်တာပေါ့နော် screenshot ရိုက်တာဘာမှမထူးဆန်းပါဘူးဟိုဦးဇင်းတို့ရိုက်နေကြတိုင်းလည်းရိုက်လို့ရပါတယ်ဟိုလိုတကယ်လို့မရိုက်တတ်လို့ရှိရင်လည်းဦးဇင်း
အကောင့်ထဲမှာအရင်တင်ပေးထားလေးရှိတယ်အဲ့ဒီဦးစင်းကဒီ Facebook အကောင့်နော်ဒီအကောင့်ထဲမှာဝင်ပြီးတော့ကြည့်လို့ရပါတယ်အရင်ဦးစင်းကွန်ပျူတာနဲ့ screenshot ရိုက်နည်းတွေအကြောင်းဦးစင်းအများကြီးတခြားရှင်းပြထားတယ်ရှိပါအဲ့ကနေပြန်ပြီးတော့လေ့လာလို့ရပါတယ်နော်ဒီရိုက်ချင်တယ်ရိုက်ပေါ့နောက်တစ်ခါဒီပုံလေးတွေကိုနောက်တစ်ခုရှင်းပြချင်တာဒီပုံလေးတွေကိုညင်ညင်ညံထပ်မှာပေါ့နော်ဒီဆိုရဆိုဒီ Excel ဆိုတဲ့ဒီပုံလေးရယ်နော်ဒီ Excel ဆိုတဲ့ပုံလေးရယ်ဟိုဒီလူပုံလေးရယ်အဲ့လိုမျိုးညင်ညံထပ်ပါအောင်ဒီအဲ့မထပ်ပဲနဲ့တညီတညာတဲ့အလဲကြထပ်မယ်ဆိုဘယ်လိုထပ်မလဲဆိုတော့ပြောပြအောင်နော်အဲ့ဒီလောဆယ်ဒီကိုထက်ချင်တဲ့ပုံလေးတွေမှာ select ပေးတာမနော်ကိုလောဆယ်မှာ Excel ကို select ပေးတာနော်ဆိုတော့ဒီဟာကိုဒီလိုနော်ဒီ Excel ဆိုတဲ့ဟာလေးကိုဦးစင်းဒီမှာ select ပေးနော်မ select ပေးရင်တော့ဒီလိုမျိုးပေါ့အဲ့ select ဒီ Excel ဆိုတဲ့ပုံလေးဒီလူနဲ့ထက်ချင်တာနော် Excel ကို select ပေးလူနဲ့ထက်ချင်တယ် Excel ကိုအရင် select ပေးထားမယ် keyboard ကနေဦးစင်းတော့ဘာနဲ့ရမလဲ control key ကိုနှိပ်မယ်နော် control key ကိုနှိပ်ပြီးတော့လူကိုထပ်ပြီးနှိပ်လိုက်မယ်ဒါဆိုရင်နှစ်ခုစလုံး select ဖြစ်တယ်နော်အကယ်၍ control ကိုမနှိပ်ပဲလို့ဆိုဒီမှာ Excel ကိုနှိပ်တယ်လူသွားနေတယ်ဒီမှာလူနော်ဒီလူကိုသွားနှိပ်လို့ရှိရင်သူကတခုပဲသူကပြမှာဒီမှာလူက Excel ကိုနှိပ်တာမယ်လူသွားနေချင်း Excel select ကပြောက်သွားမယ်နောက်က Excel ကိုပြန်နေလူက select ကပြောက်အဲ့နှစ်ခုစလုံးတစ်ခါလဲ select ပြီးချင်း keyboard က control ကိုတွဲနှိပ်တာ control နှိပ်ပြီးမှနောက်တစ်ခု select ပြီးလာမဖြစ်အောင်နော်အဲ့မှာဒီဟာလေးနှစ်ခုဦးဇင်းတို့အလိုလျောက်ထပ်မှာပေါ့နော်ဘယ်လိုထပ်မလဲဆိုလို့ရှိရင် format နဲ့တော့နော် format နဲ့တော့ဒီနှစ်ခု select ပြီးမှသွားမှာနော်ဒီမှာ format ကိုတက်သွားမယ်သွားလို့ဒီမှာ align ဆိုရှင်အဲ့ align ကနေဒီမှာ click အောင် center လေးယူလိုက်မယ်အလဲထပ်ပါနော်နောက်က align နဲ့ထပ်သွားမယ် middle ပေါ့အလဲ automatic အဲ့မဖြစ်ပါနော်အဲ့တော့မှဦးဇင်းတို့ဒီမှာထပ်လာဒါလည်းဒီမှာရှေ့တွေနောက်တွေလောက်လို့ရှိရင်ဒီဟာဒီဘက်ကမှဦးဇင်းတို့ bring forward bring backward ဆိုရှိအဲ့ကနေမှရှေ့နောက်တွေဦးဇင်းတို့ပြောင်းလိုက်ရတယ်နော်ဟုတ်ပြီဒါဆိုရင်ဒါတော်တော်များများဒါဆိုသဘောပေါက်သွားတော့ပါပြီဒီနေ့လည်းအချိန်က22မိနစ်တောင်ကြာသွားပြီဆိုတော့ဒီမှာလည်းနားကြရအောင်နောက်အခြားဘောနော်အခြားသင်ခန်းစာတွေကိုတော့ဆက်ပြီးတင်ပေးပါမယ်နော်အခြားသင်ခန်းစာတွေကိုလေ့လာခြင်းတို့ပဲဖြစ်ဖြစ်တာမဟုတ်အရင်မလေ့လာသေးတဲ့သင်ခန်းစာလေ့လာခြင်းတို့ပဲဖြစ်ဖြစ်ဦးဇင်းဒီ Facebook ကောင်မှာလာရောက်ပြီးတော့လေ့လာနိုင်ပါလေ